ပရိသတ်တွေအားလုံးပဲမင်္ဂလာပါရှင်။ကျမတို့ရဲ့တူခမ Channel ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီကနေ့မှာတော့စစ်တပ်ပရိသတ်တွေအတွက်ဆရာချစ်ဦးညိုရေးသားထားတဲ့လင်္ကာတိပါချစ်သူအပိုင်းတွေကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါရရှင်။ဒါကြောင့်ကျမတို့ရဲ့ Channel တွေကိုကြိုက်နေတဲ့ကြတဲ့ဆိုရင်တော့ Like Instagram လုပ်ပြီးတော့အသစ်တွေတိုင်းသိရှိနိုင်စေဖို့အတွက်ဘေးနားက Notification လေးကိုလည်းနှိပ်သွားပေးကြပါဦးရှင်။ကဲဒါဆိုပရိသတ်တွေအတွက်အခုပဲတင်ဆက်ပေးလိုက်ပါပြီရှင်။ညီတော်ရဲ့အစီအမံကြောင့်ကျွန်တော်ဟာလင်္ကာတိပါမှာတကောဩစာကြီးမှခန့်ကြလာတဲ့အလျောက်ဝါလူချစ်တန်ဒေတာမှာကျွန်ုပ်ရဲ့အမျိုးအနွယ်လူရိုင်းတွေလည်းခိုးဝင်လာကြပါတယ်။လွန်ခဲ့တဲ့နှစ်ပေါင်း100ခန့်ကလေးကရေကြီးရမျက်နှာလှည့်လည်ခဲ့ရတဲ့ဒီအရိုင်းတွေဟာအခုခါမှာတော့လင်္ကာဒီပရဲ့အာဏာဆက်အောင်မှာကျုံနေအဖြစ်နေထိုင်နေကြပြီဖြစ်ပါတယ်။ညီတော်ပြည်ပြည်သနာဟာလက်ရုံးကြီးအရာမှညံ့ဖြစ်ပေမဲ့ခုလိုကိစ္စမျိုးတွေမှာတော့တန့်ကျင်မှုရှိကြောင်းကိုကျွန်ုပ်နဲ့နှမတော်ခံမီတို့ကမငင်းပယ်နိုင်ပါဘူး။ဒါပေမဲ့တောင်ဆယ်လုံးအနေနဲ့နဝမတောင်နဲ့ဓတမတောင်ကြားကိုတကားဖောက်လို့ဥမင်တူးချင်းကြံတောင်ကြားတွေကိုကြောက်တုံးနဲ့အသေးပိတ်ဆိုခြင်းစတဲ့လုပ်ငန်းတွေကိုတော့ကျွန်ုပ်နားမလည်နိုင်ပါဘူး။ဒါကြောင့်စီးနင်းတွေထူထပ်စွာကြာနေတဲ့နန်းနေခင်တခုမှာကျွန်ုပ်ဟာဂမ်မီကိုခေါ်ပြီးတော့ဥမင်တူးနေတဲ့နေရာမှာရှိတဲ့ညီတော်ထံကိုထွက်လာခဲ့ပါတယ်။အတူရမင်းရဲ့လက်ဆောင်စီရထားကိုတော့ကျွန်ုပ်မယူခဲ့ပါဘူး။ဝစီယာရဲ့အဆက်အနွယ်ဖြစ်တဲ့မဟူယာအမည်ရှိတဲ့မြင်းကြီးတစ်စီးကိုသာစီးလာခဲ့ပါတယ်။ညီတော်ပြည်ပြည်သနာဟာကြောက်တုံကြီးတုံးပေါ်မှာထိုင်ပြီးတော့စီမံခန့်ခွဲနေပါတယ်။သူရဲ့ခိုးပြာရောင်ဝိယုံထံမှာစီနင်းစားတွေကဖြူဖွေးလိုနေပါတယ်။အော်အခုတော့ဘီရင်မင်းမြတ်ကြောက်ပါခင်ဗျ။ဝရိယတဲကောင်းနေပါလားညီတော်။စီနင်းနေထူပြောနေတဲ့အချိန်မှာတော့ရန်နာထားကိုကောင်းနေကွ။အချိန်မရှိဘူးအခုတော့ဒီဥမေမြင်မြန်ပြီးမှစိတ်အေးနိုင်မယ်။ဒီလုပ်ငန်းဟာညီတော်ရဲ့ကောင်းနေမှာလေးလံစွာပြည့်ကြနေပါတယ်။လင်္ကာဆန်နဲ့ပြည်ပြည်သနာရဲ့အတုံးတွေကိုတော့ကျွန်တော်ပြုံးမိပါတယ်။အေးစစ်တိုက်ဖို့ကလွယ်ပြီးဘာမှစိတ်မဝင်စားတာမှန်ပေမဲ့ညီတော်ဒီလောက်တဲကြီးမဲကြီးလုပ်နေတာတွေ့ရတော့အကျိုးအကြောင်းသိကျင်လာတယ်ကွဟုတ်တယ်ပြည်ပြည်သနာနင့်လုပ်ငန်းကနန်းတော်တိဆောက်တာနဲ့မတူတော့ဘူးရန်သူကောက်ွယ်ဖို့ပြင်ဆင်နေရတဲ့တူနေပြီးငါတော်မှဒီမနေ့တမင်နေလေးကျင်ပေးစရာရှိရာထားခဲ့ပြီးတော့အကိုရောနဲ့လိုက်လာခဲ့ရတာနင်ပြောတာမှန်တယ်ခင်ဗျဒါရန်သူကိုကောက်ွယ်ဖို့အတွက်ပဲထားပါလေဒါပေမဲ့နင်လုံနေပုံတွေကရန်သူဟာဒီနေ့ပဲရောက်လာတော့မယ့်အတိုင်းပဲဒတဂီရီရဲ့ဒင်္ဂါဒီပကိုဘသူကကျူးကျော်ရဲမာတဲ့လေပြိပိတနာရဲ့ပေါ့ပေါ့ဆဆမနေစမ်းပါနဲ့ကံပြီးရဲ့ရန်သူကဒီနေ့မနေ့ပြန်လာမှာမဟုတ်ပေမဲ့တို့တောင်ပိုင်းကိုဆင်းလာစရာရှိတယ်ဟုတ်ရဲ့လားဘယ်မျိုးနွယ်စုတွေများလဲကွဟိန်နူမြဝမ်းမြောက်ပိုင်းကအာရီယန်မျိုးနွယ်စုတွေပဲလို့ဟိန်နူမြဝမ်းမြောက်ပိုင်းပန်စပါရာစပုတ္တရာဒေတာမှာခြေကုပ်ပြူနေတဲ့အာရီယန်မျိုးနွယ်စုတွေအာရီယန်မျိုးနွယ်စုဟုတ်လားအကိုရောဘေးမင်းမြတ်အတူရမင်းရဲ့စေရထားဟာမကြမီမှာပဲပန္နာဆက်တာသူတွေအတွက်ပြန်လဲအသုံးချရလိမ့်မယ်ထင်တယ်။အာရီယန်ရဲ့မိစေမာကမျိုးနယ်စုဟာအတူရမင်းကိုတိုက်ခိုက်ဖို့အတွက်ချီတက်သွားကြပြီးမကြမီမှာမာကမျိုးနယ်စုတွေနဲ့အတူရဘရင်တို့ဆက်မဲ့ဖြစ်သွားလိမ့်မယ်။အဲ့ဒီချိန်မှာပဲစီနင်းတော်ထဲမှာမြင်းတစည်းပြေးလာပြီးတော့တက်မှုတယောက်ဟာမြင်းထံမှာခုန်ဆင်းလိုက်ပါတယ်။ကျွန်ုပ်ရဲ့လက်ထဲကိုစာစုတစ်ခုဆက်သားလာပါတယ်။မာကမျိုးနယ်စုဘရင်ကစစ်မဲ့ပြူလာတဲ့အတွက်အတူရမင်းကစစ်ကူတောင်းတဲ့စာချုပ်မှာဒတဂီရီဘရင်မင်းမြတ်ဂမ်မီဟာအန်အော့ချီတူဟန်နဲ့ပြိပိတနာကိုကြည်နေပါတယ်။ပြိပိတနာကတော့ကျွန်ုပ်ကိုတင်းငိမ့်တဲ့မျိုးလုံးနဲ့စိုက်ကြည့်နေပါတယ်။အတူရဘရင်ကိုစစ်ကူပေးပါ။အတူရထံကမာကဘရင်ကိုတိုက်ခိုက်ခြင်းဟာလင်္ကာဒီပရဲ့ရန်သူကိုကျူတင်ဖယ်ရှားခြင်းလို့အဓိပ္ပာယ်ရပါတယ်ဘရင်မင်းမြတ်။ကဲတက်မူမင်းအခုပြန်သွားလိုက်မျိုးနယ်စုတက်မကိုအစင်သိပြီးငါစစ်ရထားကိုတက်စင်သားတော်မိကနာရကိုလည်းချက်ဝက်တစားတွေဝစ်စင်ပလေးစီစီနင်းတွေအကြီးပြောင်းသွားတဲ့အချိန်မှာစပြီးတော့ထွက်မယ်။နှမတော်လည်းလိုက်ပြစေကိုတော်စီနင်းဖြူဖြူများအောင်မှဂမ်မီရဲ့မျက်နှာဟာစစ်စိတ်စစ်သွေးတွေနဲ့ရုတ်တရက်နီးမြန်လာပါတယ်။အေးလိုက်ခဲ့ငါလာခဲ့မယ်။ဂမ်မီသွားနေလိုက်ငါဘိဘိတနာထံကအာရီယန်ဒီအကြောင်းကိုသိကျင်သေးတယ်။ဂမ်မီဟာကျွန်ုပ်ရဲ့အမိန်ကိုရလျရခြင်းမှာမြင်းမော်ကိုတက်ပြီးတော့တမ်းမှုနဲ့တကွနန်းတော်ကိုဒုံဆိုင်သွားပါတော့တယ်။ပြိပိတနာကြောက်တုံးပေါ်မှာမတ်တပ်ရလိုက်ရင်းနဲ့မြောက်ဖက်အရန်စီကိုငေးကြည့်နေပါတယ်။စီနင်းတို့အလဲမှာသူ့ရဲ့အသွင်ဟာစေဝါမန်တန်အတက်မှာကျွန့်ကျင်တဲ့ဂန်ဓပ်ပမျိုးနွယ်စုအဖိုးကြီးနဲ့တောင်တူနေပါတော့တယ်။နားစင်မှာအကူရောမင်းမြန်အင်မတန်ဝေးလံလာတဲ့မြောက်ဖက်အရန်မှာကြီးမားတဲ့မျက်ခင်းပြင်ကြီးတွေရှိရယ်။အာရီယန်မျိုးနွယ်တွေရဲ့မူလဒေသဟာအဲ့ဒီအရန်ပဲဖြစ်တယ်။သူတို့ရဲ့အသားရောင်ဟာတရာဝီဒီယန်နေလို့အညိုရောင်မဟုတ်ဘူး။ဝါရွှေရောင်ဖြစ်တယ်။သူတို့ဟာပေါ်ပါဖြက်လိုက်ပြီးတော့မြင်းစီအတက်လေးအတက်မှာကျွမ်းကျင်ကြတယ်။လင်္ကာဒီပဘရင်ထက်ပို့ပြီးတော့လေးအတက်မှာကျွမ်းကျင်တဲ့လား။ကျွန်ုပ်ရဲ့လောင်ပြောင်ချက်ကိုပြိပိတနာကတစ်ချက်များသာမျက်လုံးဝင်ကြည့်ပြီးတော့ရောက်ဖက်အရက်ကိုငေးမျှော်ကြည့်နေပြန်ပါတယ်။သူ့ရဲ့ဝေယုံစာလေးမှာတစ်ဖက်ဖြက်လွင့်နေပြီးဟာစီနင်းအဖြူကိုနောက်ခံပြုလျက်ကြောက်တုံးပေါ်မှာမတ်တပ်ရနေတဲ့ပြိပိတနာရဲ့ရုပ်ပုံဟာတစ်ခါမှအခုအချိန်လောက်ခံကြခြင်းမရှိခဲ့ဘူးလို့ကျွန်ုပ်ထင်မိပါတယ်။
တောတောင်အထက်ထက်ကိုနှစ်ပေါင်းများစွာလှည့်လည်ဖြတ်တန်းခဲ့တဲ့အာရိယန်တွေကကျမ်းမာတန်ဆွမ်းကြတယ်။အကြံပရန်ခံနိုင်ကြတယ်။စစ်မက်ကိုကောင်းစွာပြုတ်ရကြပေမဲ့သူတို့ရဲ့အနှစ်သာရကတော့စစ်ပွဲမဟုတ်ဘူး။ပြီးဆုံးသွားတဲ့စစ်မြေပြင်မှာထွန်ရဲစိုက်ပျိုးနိုင်ရေးပဲဖြစ်တယ်။သူတို့ဟာတောရီမြစ်တွေအထက်ထက်ကိုဖြတ်တန်းခဲ့ကြပြီးအခုဟိန်နူမြေဝမ်းမြောက်ဖက်ကိုရောက်လာကြပြီးဒီအသားဝါတွေကိုငါသွားပြီးတော့မောင်းထုံမှာပေါ့ဘီဘီတနာရဲ့ဘရင်မင်းမြတ်သွားစရာမလိုပါဘူးဘရင်မင်းမြတ်ရှိတဲ့လင်္ကာဒီပရှိရာဟိန်နူတောင်ပိုင်းကိုဆင်းလာကြပါလိမ့်မယ်သူတို့ကတောင်ပိုင်းကိုလာရင်စစ်ကိုပါယူလာခဲ့ကြမှာလားဘီဘီတနာမှန်ပါတယ်သူတို့ဟာဟိန်နူမြေဝမ်းတောင်ပိုင်းရဲ့မြေဩစာလွင့်မြင်ကြီးကိုအင်မတန်မှမမော့နေကြပါတယ်သူတို့စစ်မှတ်ပြုကြပါလိမ့်မယ်အင်မတန်ကြီးကျယ်ပြီးတော့ဂုံမြောက်တဲ့စစ်ပွဲကြီးတစ်ခုဖြစ်မှာပေါ့ဘိဗိတနာဒါပေမဲ့အသားဝါတွေအဖို့ဟိန်နူမြဝမ်းတောင်ပိုင်းမှာသူတို့ကိုယ်တိုင်မြေဩစာတွေဖြစ်ကုန်ကြရလိမ့်မယ်အခုအတူရဘရင်စစ်ကူတောင်းတဲ့ကိစ္စဟာဒီအရေးရဲ့ရှေ့ပြေးပဲဖြစ်ပါလိမ့်မယ်အတူရကိုတိုက်တဲ့မာကဘရင်ကအာရိယန်ရဲ့မိတ်ဆွေပဲဖြစ်ပါတယ်ညီတော်ဘိဗိတနာမင်းနဲ့စကားပြောရတာငါ့အဖို့စိတ်ဝင်စားစရာအကောင်းဆုံးပဲတေးတိန်နဲ့ဒရာဝီဒီယန်မျိုးနွယ်စုငယ်တွေကိုအချင်းချင်းစစ်မဲ့ပြူရတာကိုညှင်းဝင်နေချိန်မှာမင်းကငါ့အတွက်အဖို့တန်တဲ့လုပ်ငန်းစုတစ်ခုကိုညွှန်ပြပေးတာပဲဒါပေမဲ့အာရိယန်တွေကိုတော်တော့ပါပြီကွယ်ကဲမင်းလုပ်ဆရာရှိရာဆက်လို့ငါအတူရဘရင်ထံသွားလိုက်အောင်မယ်အကိုရောဘရင်မင်းမြတ်အောင်မြင်ပါစေဘိဗိတနာရဲ့စူတောင်းတန်တဲ့ရုပ်ပုံတွေဟာစင်းင်းနေအစားမှာနှိမ့်မြုပ်ပြောက်ွယ်သွားပါတယ်မြေချောက်ကောင်ကားတဲ့စင်ရတန်းဟာအစင်းစင်းဖြစ်နေလောက်ပါပြီမာကဘရင်ရဲ့စစ်တပ်ကြီးကအင်အားကြီးမှလာပါတယ်ပစွန်သွေးရောင်ကိုတဲ့နဲ့တရေမွေးရောင်မျက်နှာပြင်ရှိကြီးမားတဲ့စီကြီးကိုစစ်ဦးမှာရိုက်နဲ့တီးခတ်လျက်မာကတမကြီးဟာလိမ့်ပြီးတော့ဆင်းလာပါတော့တယ်သူတို့ရဲ့တိုက်ပွဲဝင်စီဇန်ဟာမိုးချိန်တန်တမညီဟီလာပါတယ်အလံမေရတက်ဦးတကောလာပြီးဟိတ်သူတို့ဒီလိုဟေ့ကျွေးကြပါတယ်ဒါပေမဲ့စင်မြင့်ချောက်ကောင်ကားတဲ့စီရင်ထားကိုတော့တားတော်မီကနာတာအားမောင်းနေစီပြီးတော့ကျွန်ုပ်ကတော့လိမ့်နဲ့များကိုကင်ဆယ်လျက်ရန်သူစစ်ဦးကင်းတဲ့ကိုဒရဂျန်ထိုးဖောက်ဝင်ရောက်နိုင်ခဲ့ပါတယ်မိုးချိုးလျံစီနဲ့ငလျင်တော်လဲတန်တို့ကိုအချမ်းရံပြုပြီးတော့မွေးဖွားလာတာဖြစ်တာကြောင့်မာကနာဒါလိုအမည်တွေနဲ့ကျွန်ုပ်ရဲ့သားတော်အဖိုးရန်သူတွေရဲ့တိုက်ပွဲဝင်စီတန်းဟာအပြင်းပြေတူရိယာဂီတတန်တပွဲဖြစ်သွားပါတယ်။ဒါကြောင့်ယထာမောင်းနေတောင်းဝင်းကိုသားတော်အားကျွန်ုပ်ပေးအပ်ခဲ့ခြင်းဖြစ်ပါတယ်။တန်ကျွန်သွားတက်ပြီးရေအောက်မှာမရှုမလှသိမ်းဆုံးခဲ့ကြတဲ့ရန်သူတွေရဲ့သွေးစာတွေဟာရပ်ပေါင်းများစွာဖြင့်တန်ကျွန်သွားတွေမှာစွန့်ထင်းဆဲမြဲနေခဲ့ပါတယ်။ရန်သူရဲ့အလံမရစစ်ဦးတကွန်းကိုကျွန်ုပ်ထိုးဖောက်ပြီးတော့နောက်ပိုင်းမှာတော့တရာဝီဒီယန်တပ်တွေရဲ့မာဂတပ်တို့ကိုတဆင့်ပြီးတဆင့်အောင်ပွဲခံနိုင်ခဲ့ပါတယ်။နောက်ဆုံးမှာမာဂဘရင်ဟာသူ့ရဲ့မျိုးနွယ်စုစစ်တီအနေငယ်လောက်ကိုသာအသက်နဲ့တကွပြန်လဲစုယုံနိုင်ပြီးတော့ဟိန်နူမြင့်မြောက်ဖက်ဒေတာကိုဆုတ်ခွာသွားခဲ့ပါတယ်။ခုနှစ်ရက်မြောက်ကြာတဲ့ထိုးစစ်ပွဲကိုတော့ကျွန်တော်အသေးစိတ်မမှတ်မိတော့ပါဘူး။ဒါပေမဲ့အတူရမျိုးနွယ်စုမှာလင်္ကာစာဆိုတွေကတော့မိုးမာကနဲ့နတ်အတူရစစ်ပွဲဆိုတဲ့အမည်နဲ့ကြီးကျယ်ခမ်းနားစွာကြပြာလင်္ကာတွေဖွဲ့ခဲ့ကြပါတယ်။အဲ့ဒီကြပြာလင်္ကာတွေရဲ့စာပိုင်းတိုင်းမှာပါဝင်တဲ့အမည်ကတော့ဒတ်တာဂီရီဆိုတဲ့အမည်နာမပဲဖြစ်ပါတော့တယ်။ဒါတော့မေဃနာဒမင်းသားကအတူရမျိုးနွယ်မိမပြိုတွေအကြမ်းမှာကြီးစွာသောသူရဲကောင်းစီစဉ်ကိုခန်းဆားနေရပါတယ်။ဒရာဝီဒီယန်တပ်တွေကိုစစ်ဆေးပြီးတော့လင်္ကာဒီပအနန္တော်ကိုပြန်လဲထွက်ခွာဖို့စင်ရထားပေါ်ခုန်တက်လိုက်တာနဲ့အတူရဘရင်ဟာစင်ရထားအနီကိုချဉ်ကပ်လာပြီးတော့ဦးညွှန်လိုက်ပါတယ်။နောက်ထပ်စီရထားတစီလက်ဆောင်ပေးဦးမလားဟဲ့ဒါဆိုရင်မင်းတို့အတူရရေးစီနောက်ထပ်ရန်သူတွေထက်လာနောက်ထပ်တကငါတို့ကစစ်ကူနောက်ထပ်ပြန်ပေးအတူရဘရင်ကပြုံးရင်းနဲ့ခေါင်းကိုခံရမ်းလိုက်ပါတယ်နောက်ထပ်စီရထားတစီလက်ဆောင်ပေးစရာမလိုတော့ပါဘူးဒတကီရီဘရင်မင်းမြတ်အတူရတို့ရဲ့ရန်စုကပြည်စည်းသွားပါပြီအရှင်ဘရင်မင်းမြတ်လည်းအတူရမာကစစ်ကြောင့်ပင်ပန်းလာပါပြီအရှင်ရဲ့ပင်ပန်းနွမ်းနွယ်မှုနဲ့တုံးဆွဲလိုက်ရတဲ့ခုံအားတွေကိုပြန်လည်ဖြစ်ဆိုပေးမယ်နောက်ထပ်လက်ဆောင်ပန်းနာတစ်မျိုးကျွန်တော်ဆက်သားလိုက်ပါတယ်နောက်ထပ်လက်ဆောင်ပန်းနာမှန်ပါတယ်အရှင်ဘီမင်းမြတ်ဟိုမှာပါအတူရဘီညွှန်ပြတဲ့နေရာကိုကျွန်တော်ကြည့်လိုက်ပါတယ်တရာဝီဒီယန်စစ်တပ်ကြီးရဲ့နောက်ဆုံးဘက်မှာအတူရဘီရဲ့လက်ဆောင်နေရာစစ်တပ်တရံခန့်ရှိနေပါတယ်ဂျေဂျွန်တွေရဲ့စင်မြင့်တွေရဲ့ရွှေငွေရတနာတွေရဲ့အတူရမိမျှော်တွေရဲ့ဟေးဒီလက်ဆောင်တွေကပေးဟုတ်ထုံးစံမဲ့မဟုတ်လားအတူရဘီရဲ့ဒါကိုအစမ်းလုပ်ပြီးပြနေရသလားတီတီချာချာချူစားပါဘရင်မင်းမြတ်ကြီးမားတဲ့ယထာကြီးဆယ်စီးကိုတွေ့ရပါတယ်စင်ယထာတွေမဟုတ်ဘဲနဲ့အမိုးပါတဲ့မြင်းနှကောင်ကခီးသွွားယထာတွေပဲဖြစ်ပါတော့တယ်အဲ့ဒီယထာဆယ်စီးထဲမှာကြီးမားတဲ့အိုးကြီးနှလုံးစီးရှိပါတယ်ဒီအိုးကြီးတွေထဲမှာထူးခြားမွန်မြတ်တဲ့တစုံတစ်ခုရှိနေပါတယ်ဟေးဘာလဲကွစစ်ပွဲတွေကြောင့်ပဲဖြစ်ဖြစ်တခြားဘလို့အကြောင်းကြောင့်ပဲဖြစ်ဖြစ်နွမ်းနယ်ကုန်ခန်းသွားတဲ့အရှင်ဘရင်မင်းမြတ်ရဲ့ခွန်အားတွေကိုပြန်လည်ဖြစ်ပေါ်စေမဲ့ဩတရအကြီးများပဲဖြစ်ပါတယ်အော်တယ်ဟုတ်ပါလားအဲ့ဒီဩတရရီကိုဘလို့ခေါ်သလဲသူရလို့ခေါ်ပါတယ်သူရတဲ့အလွန်နားထောင်လို့ကောင်းတဲ့အမည်တစ်ပါလားမှန်ပါ
တောက်တုံးရဲ့အညိုစီမင်းတွေကိုအရှင်ရဲ့ဘန္နာဆိုမင်းကြီးထံကျွန်ုပ်ပေးအပ်ထားပါတယ်။အေးအေးကာဟိတ်လင်္ကာဒီပကိုပြန်ညှ့ဆို့ဂံမီရဲ့တမင်ခက်ဘွက်ကိုငါကြည့်ကျင်လာပြီ။ဂိုင်းလာကြလာကြထရာဝီဒီယန်တို့သွားကြဆို့ဒတဂီရီဘယင်မင်းမြတ်တက်တော်ရှိပါစေ။ဒတဂီရီဘယင်မင်းမြတ်တက်တော်ရှိပါစေ။စားတဲ့အတန်းတွေကလွင်ဝဲပြီးတော့ပဲ့တင်ပြီးတော့ကြံရည်ခဲ့ပါတယ်။တမင်ဖိုးကြီးနှကောင်ဟာသူတို့ရဲ့လက်ကုပ်သားတွေကိုအောက်ကိုနှိမ့်ဆွဲထားကြပါတယ်။ဥတုရဲ့အစော်ဖျားတွေကိုတကောင်နဲ့တကောင်ချင်းရဲထားကြပါတယ်။ဥတုဖျားတွေဟာချုံမြပြီးတော့မဲနဲ့တောက်ပြောင်းနေပါတယ်။မြေမြောင်းကိုရှက်နေတဲ့ကြောင့်မြက်ပင်တွေဟာသူတို့ရဲ့ခြေလေးချောင်းအောက်မှာဖွာထွက်နေကြပါတယ်။တချူချူနာမုတ်တန်တွေကိုလည်းအတိုင်းသာကြားနေရပါတယ်။ကျွန်တို့ဟာရွှေခွက်ကိုနှကမ်းမှာတွေ့ပြီးတော့သူရကိုမော့ရှာလိုက်ပါတယ်။ချိုမြခြင်းပူဆက်ခြင်းခါတက်ခြင်းဟူသောအရာသာသုံးမျိုးကရှာကိုဖြတ်တန်းသွားပြီးတော့ရှာအရင်မှပြောက်ွယ်သွားပါတယ်။အဲဒီနောက်တစ်ဆက်ထဲမှာပဲချိမ့်မြတဲ့အထီတွေတစ်မျိုးကိုလဲချောင်းတစ်လျှောက်မှဝမ်းပိုက်အထီခံစားလိုက်ရပါတယ်။သွေးကြောတွေလည်းတဖြည်းဖြည်းမြည်လာတယ်လို့ထင်ရတော့အောင်လှုပ်ရှားလာကြပါတယ်။အဲဒီနောက်ကျွန်ုပ်ရဲ့မျက်လုံးအိမ်မှာမြင်ကွင်းကလည်းပိုပြီးတော့ကြည်လင်ပြတ်သားလာတာကိုခံစားမိပါတယ်။နားရဲ့အာယုံနဲ့ခရင်းနှုတ်ခမ်းတို့လည်းအလွန်နှိုးကြတကြလာကြပါတယ်။အဲဒီနောက်ကျွန်တော်ဟာတမင်ခက်ဘွယ်ကြည့်ရှုနေတဲ့မိမိရဲ့ကြီးကျယ်ခမ်းနားတဲ့လင်္ကာဒီပဘယင်မင်းမြတ်အဖြစ်ကိုပြင်းထန်စွာနှိမ့်ဆိုင်ကျေနပ်လာမိပါတယ်။ပျော်ရွှင်မြူးတူးမှုအလေးဟာကျွန်ုပ်ရဲ့စိတ်နှလုံးမှာဖြန့်ကျက်ဆူမိုသွားပါတယ်။ဟေးဂမ်မီတမင်တွေဟာဒီလိုပဲစောင့်နေကြရင်းနဲ့အချိန်ကုန်းတော့မှာလား။ဂမ်မီကဒုတ်ကိုမြောက်ကိုင်းပြီးတော့တမင်ဖိုးကြီးနှကောင်ကိုခန့်ဆက်ဆက်ရိုက်ရှာလိုက်ပါတယ်။နန်းတော်ဦးရင်ရဲ့အနောက်ဖက်တမင်ခက်ဘွယ်ကျင်းပါရနေရာလေးတစ်ဝိုက်မှာခွာတန်ဥတုချင်းထီတန်နှာမှုတ်တန်ဟေအော်အဘိဓာနေနဲ့စုညံသွားပါတော့တယ်။တမင်နဲ့ကြီးနဲ့တမင်ညိုကြီးနှစ်ကောင်ဟာအလဲဘိုးဘုမဆုံညပြီးတော့မိမိနေရာမိမိပြန်ရောက်သွားကြပါတယ်။သူတို့ရဲ့ဟန်ပန်တွေကတကယ့်တရာဝီဒီယန်စစ်သူကြီးတွေလို့ခန့်ညားလာပါပြီတဲ့။ထူးခြားသောတကြနေတဲ့စိတ်နှလုံးနေနဲ့ကျွန်ုပ်ဟာသူရကိုနောက်ထပ်တောက်တုံးလိုက်ပြန်ပါတယ်။ဟေးဟေးတမင်ဘိုးကြီးနှစ်ကောင်ဟာကွက်လန့်အလဲမှာဒုတိယအကြိမ်စုံညပြန်ပါတယ်။ကျင်းဒီတိုင်းလွားဘော်ကိုတန်ပေါက်ဆိုင်နဲ့ခုတ်ချလိုက်တဲ့အတန်းမျိုးထွက်ပေါ်လာပါတယ်။မိမိနေရာအသီးသီးကိုပြန်ရောက်သွားကြပြန်ပါတယ်။ဂမ်မီရဲ့လေ့ကျင့်တင်ကြားပေးမှုကအမှန်ကန်ပါပဲ။အထူးသဖြင့်တမင်ညိုကြီးရဲ့ဟန်ပန်မှာကျွန်ုပ်ရဲ့မျက်စီရှိမှာပုံမှုဝင်ကြွားနေပါတယ်။ဟဲ့ကောင်ကြီးပြန်ထတန်းကွာ။တမင်ညိုကြီးကပြန်ထလာပါတယ်။သူညွှန်ကြားသွားရနေရာမှာသွေးခွက်ကြီးတစ်ခုဖြစ်ကျန်နေရခဲ့ပါတယ်။တမင်ညိုကြီးဟာဆက်ဆက်ခါလေးရဲ့ရင်းရိုင်နေပါတယ်။သူ့ရဲ့ဥကြိုတစ်ဖက်ကလည်းအရင်မှနေပြီးတော့တွင်တွင်ကျိုးလေးရဲ့ပြုတ်ထွက်သွားခဲ့ပါပြီ။ဂျိုးဆောင်မှာတော့သွေးတွေတစ်ဖွဲ့ပွဲထွက်လာပါတော့တယ်။ကျွန်ုပ်ဟာသူ့ရာကိုထပ်ပြီးတော့တောက်သုံးလိုက်ပါတယ်။ရွှေခွက်ဟာကျွန်ုပ်ရဲ့နှကမ်းများနဲ့အကြိမ်ပေါင်းမီများထိတွေ့ခဲ့ဒီကိုမမှတ်မိတော့ပါဘူး။တမင်ညိုကြီးရဲ့ဂျိုးဆောင်မှာသွေးတွေကိုတွေ့မြင်ရတာကြောင့်ပို့ပြီးတော့တွေ့ကြလာပါတယ်။သွေးတွေနီးရဲနေတဲ့ကြားကတစ်ဖက်တည်းသောဥကြိုကိုသာပိုင်ဆိုင်တော့သည့်တမင်ဂျိုကြီးဟာရဲဝင်စွာနဲ့ရန်သူကိုရင်ဆိုင်လိုက်ပြန်ပါတယ်။ဥယျာဉ်ကွလာတစ်ခုလုံးမှာကျွန်ုပ်ရဲ့အားပေးတဲ့ဒဇန်နဲ့သာအဆက်မပြတ်ထွက်ပေါ်နေပါတော့တယ်။တံရကြီးစွာရထားတဲ့ဥဇုတပည့်တဲရှိရဲ့တမင်ညိုကြီးကိုတမင်နဲ့ကြီးဟာပြင်းထန်စွာနဲ့ထိုးခတ်ချလိုက်ပြန်ပါတယ်။တမင်ညိုကြီးရဲ့ကြီးမားတဲ့ခန္ဓာကိုယ်ကြီးဟာမြေပြင်မှာအချိန်ပြင်းစွာပြစ်ကျသွားပါတော့တယ်။သူ့ရဲ့လက်ဘေးမှာတမင်နဲ့ကြီးရဲ့ဥဇုထိတ်ရှုံကြောင့်ထုတ်ချင်းခတ်ပေါက်သွားပြီ။ကျွန်ုပ်ဟာလက်ထဲကရွှေခွက်ကိုလှမ်းပြလိုက်ပြီးတော့သေးကြီးတကောင်းကိုဒီတိုင်းမော့ချလိုက်ပြီးတော့ကွင်းလယ်မှာရန်နေတဲ့ရက်ဆက်တဲ့တမင်နဲ့ကြီးစီကိုခုံပေါက်ပြီးတော့ပြေးဝင်ခဲ့ပါတယ်။ဟေ့ကောင်ကြီးတမင်ညိုကြီးအတွက်လက်စားချေဖို့ငါလာပြီဟေ့။ဂမ်မီရဲ့အော်ဟစ်တန်ကိုနားထဲမှာတည့်တည့်ကြားနေရပါတယ်။ကျွန်ုပ်ရဲ့လက်မှာဓမြောင်တို့တစ်ချောင်းသာပါပါတယ်။တမင်နဲ့ကြီးဟာကျွန်ုပ်ကိုအံ့ဩဟန်ဖြင့်ရည်ကြည့်နေပါတယ်။ကျွန်ုပ်ရဲ့လက်ကိုမြှောက်လိုက်ပါတယ်။အလိုထူးဆန်းစွာတကားကျွန်ုပ်ရဲ့ခြေထောက်တွေဟာရင်ရင်နေကြပါတယ်။ရှေ့ကတမင်နဲ့ကြီးကဒကောင်နဲ့မဟုတ်တော့ဘဲနဲ့တမင်နဲ့ကြီးရဲ့ခန္ဓာကိုယ်အတွင်းမှာတခြားတမင်နဲ့များစွာပွားပြီးတော့ထွက်လာပါတော့တယ်။ဥကျိုတွေကလည်းထင်းကျုပ်ပင်ရဲ့တကိုင်းတွေတစ်ဖွဲများပြားချုပ်ထွေလာပါတယ်။နားထဲမှာလည်းအတန်မျိုးစုံကိုစူညံသွားကြားနေရပါတယ်။ငါလာပြီဟေ့ဟူတဲ့ကျွန်ုပ်ရဲ့အတန်ဒီပင်ကျွန်ုပ်ရဲ့နားထဲမှာတမျိုးဖြစ်နေပါတော့တယ်။ဘလုံးမထွေနဲ့လေးလံနေပါတယ်ကျွန်ုပ်ရဲ့ကိုယ်ဟာလည်းရင်းရင်နေရရှိနေပါတယ်။ဒါကြောင့်ကျွန်ုပ်ဟာတမင်နဲ့ကြီးရှိရာကိုယူမိုက်စွာနဲ့တိုးဝင်သွားခဲ့ပါတယ်။လက်ရှောင်းတွေကလင်းလံဆိုင်တော့နေပြီးတော့ဓမြောင်ကိုဆုပ်ကင်နိုင်စမ်းမရှိတော့ပါဘူး။တမင်ခက်ပွဲကွက်လက်ရဲ့ဘေးပတ်လဲမှာတစ်ပင်တွေပန်းယုံတွေပရိသတ်တွေအားလုံးတစ်ခုနဲ့တစ်ခုရောထေလျက်လှင်မြန်စွာနဲ့လဲပတ်နေကြပါတယ်။ငါလာပြီဟေးတမင်နဲ့ကျွန်ုပ်ဟာ
တမင်နေကြီးရှိရာကိုမရောက်မီမှာပဲရေပြင်ကိုပြစ်လဲကြသွားပါတယ်တမင်နေကြီးဟာရှုံမြတဲ့ဥတုပြားတွေကိုကျွန်ုပ်အားချင်းရင်းလေးရဲ့ပြေးဝင်လာနေပါပြီဒါပေမဲ့လှန်တစင်းဖြတ်သွားတဲ့ကိုတည့်တည့်များကြားလိုက်ရပြီးတမင်နေကြီးရဲ့လက်ပြင်မှာလှန်တန်းဝင်ဆွဲသွားပါတယ်တမင်ကြီးဟာကျွန်ုပ်နဲ့အလွန်နီးကပ်တဲ့နေရာမှာပုံနေကြသွားပါတယ်ဂမ်မီပြေးလာတာကိုဝိုးရောအများတွေ့လိုက်ရပါတော့တယ်သူရမူးရင်နေတဲ့အကိုတော်ဘရင်မင်းမြန်ရဲ့အသက်အန္တရာယ်ကိုကာကွယ်ဖို့အတွက်ငါဟာအင်မတန်ရဲရင်တဲ့တမင်နေကြီးကိုတတ်လိုက်ရပြီးမိမိတနာရဲ့အတန်ကိုလည်းကျွန်ုပ်ကြားနေရပါတယ်အသူရဘရင်ဟာစစ်ရထားကိုဥစွာလက်ဆောင်ပေးတယ်ဒါဟာဒတ်တဂီရီဘရင်အတွက်စစ်ပန်နဲ့လက်ဆောင်ပဲဒီစစ်ရထားကိုအသုံးပြုပြီးတော့အသူရဘရင်ထံစစ်ကိုပေးပြီးတဲ့နောက်မှာဒုတိယလက်ဆောင်တစ်ခုကိုပေးလိုက်ပြန်တယ်အဲ့ဒါကတော့သူရပဲဖြစ်တယ်မူးရည်ရည်ဝဲတဲ့သူရကိုတောက်တုံးမိတဲ့အတွက်နောင်တော်ဘရင်မင်းမြတ်ဟာအခုအသက်အန္တရာယ်ကတည်တည်လေးလွတ်မြောက်ရတယ်။ဒီသူရကိုဆက်လက်တောက်တုံးခဲ့မယ်ဆိုရင်တော့ဒတ်တဂီရီဘရင်ဟာပြည်ပြည်နာဟာရှေ့ဆက်ပြီးဘာတွေပြောနေလဲဆိုတာတော့ကျွန်တော်မသိတော့ပါဘူး။အရာအလုံးချက်ချလဲသွားပြီးကျွန်ုပ်ရဲ့တတိပြောက်ွယ်သွားခဲ့ပါတော့တယ်။သောကခင်းရဲ့ပထမခြေလံမြင်းသူမြင်းသူပြောင်းဝေးကြည်အံ့မဆုံးတင်ငါတင်ငါတွင်မြခုံချေမီအောင်ပရုံးငယ်နဲ့တန်းခါမောင်ညလုံးတော်ရောင်တောက်ရှူးကျင်ကြီးနောင်ညမြတ်တောင်ကော်ကော်ရှင်တောင်ဆယ်လုံးကိုအစိုးရတဲ့အတွက်ဒတ်တဂီရီဘွဲကိုရရှိပြီးတော့လင်္ကာဒီပရဲ့အုတ်ဆောင်မကိုက်ကိုစောင့်နိုင်ခဲ့တဲ့ရာဝနာငါကတော့မင်းကိုရာဝနာလိုပဲခေါ်ခြင်းနဲ့ဒတ်တဂီရီဘွဲကိုရရှိပြီးတဲ့နောက်မှာမင်းဟာဖုံးလက်ယုံကြီးထွားလာခဲ့တဲ့ဒရာဝီဒီယန်အပေါင်းရဲ့အရှင်သခင်ဖြစ်ခဲ့တဲ့ဒါပေမဲ့မင်းကအခုအသူရောင်ကိုနှိမ့်ဆိုင်ခုံမင်းသောမိဝဲခဲ့တဲ့ကာလာပေါင်းများစွာကြားခဲ့ပြီးတက်နိုင်မယ်ဆိုရင်တော့ဒတ်တဂီရီဆိုတဲ့အမည်နာမကိုမင်းထံကခွာချပြီးတော့ရာဝနာဆိုတဲ့အရှင်အမည်နာမကိုပဲပြန်လည်ပေးအပ်ခြင်းနဲ့ရဲရဲရင်ရင်ဒီစကားတွေကိုအဘယ်သူကကျွန်ုပ်အားပြောဆိုဝင်သနည်းရှိဝေတဲ့မျက်လုံးထဲမှာအကြောပြင်းပြင်းထနေတဲ့ခြေဝှက်မပါတဲ့ခြေအစုံကိုကျွန်ုပ်မြင်နေရပါတယ်။ဖိတ်ဖိတ်တောင်းနေတဲ့နန်းရင်ပြင်မှာကြောက်ပြားရဲ့နွားနို့ရောင်အကွက်ပေါ်မှာခြေအစုံကရှွင့်ရည်မြေစာတွေပေးကြနေပါတယ်။ကျွန်ုပ်ဟာငိုက်နေတဲ့ဥကောင်းကိုအာယူပြီးတော့ခြေအစုံထက်ကိုဖြည်းဖြည်းချင်းတက်ကြည့်လိုက်ပါတယ်။ရှားရောင်ဝေယုံစာအညူရောင်ပရိပြားရောင်မုတ်ဆိတ်ချုံတော်နေတဲ့လက်မပခုံးလဲပင်ရှုပ်ထွေးနေတဲ့ဆွဆွဖြူနေတဲ့သပင်စားများအလူဂေါရန်ဆီရတော့ရသေးပါတကားတောင်ဆယ်လုံးအောင်ွယ်ပြီးဒီမှာဆိုရင်ဆီရဂေါရန်ရသေးကြီးကိုကျွန်ုပ်မေးလျော်နေခဲ့ဒီမှာလာပေါင်းများစွာကြားခဲ့ပါပြီသူရငွေတို့နဲ့မှုံမိုင်းနေတဲ့ကျွန်ုပ်ရဲ့စကူပရိသားမှာဆီရရသေးကြီးရဲ့ရုပ်ပုံကမပြတ်မသားဖြစ်နေပါတယ်ငါပြောနေတာကြားရလားယာဝနာသူရအခိုးငွေတွေရှက်တန်းနေတဲ့မင်းရဲ့မျက်လုံးထဲမှာငါ့ကိုမြင်ရောမြင်ရလားဟင်လူမိုက်မကောင်းမှုရဲ့စက္ကူထဲမှာငါရဲ့မြင့်မြတ်တဲ့ပုံတံတန်းကိုမင်းတွေ့ရလားဆရာရည်သိဘာလို့ကျင်းတယ်လဲဆရာရည်သိကြီးကလက်ထဲအတောင်ဝေးကိုနန်းချမ်းမြင့်ထက်ကိုစောင့်ချလိုက်ပြီးတော့ကျွန်ုပ်ရဲ့မျက်နှာတဲတဲကိုလက်ညှိုးငေါငေါထုံးလိုက်ပါတော့တယ်တင်းငယ်တဲ့သူ့ရဲ့မျက်လုံးတွေကဝင်းဝင်းတောင်နေပါတယ်ဟေးလူမိုက်ငါ့ကိုပေးနိုင်စရာမင်းမဘာမှမရှိဘူးသိရလားမင်းလိုသူရသမားစီကလည်းငါဘာပစ္စည်းမှလက်ခံမယူခြင်းဘူးဒါဖြင့်ဆရာဟေသိကဘာကြောင့်ဒီကုန်လာတာလဲဗျချိနဲ့သေးကွေးနေတဲ့ခန္ဓာကိုယ်နဲ့မျက်လုံးတွေကဒေါသမီးတွေကိုပြစ်လွန်နေတာကြောင့်ကျွန်ုပ်ရဲရှာလိုက်ပါတယ်အဲဒီနောက်အသူရတစ်ခွက်ကိုငှဲ့ပြီးတော့လေချောင်းအတွင်ကိုလောင်းထည့်လိုက်ပါတယ်ဆရာဂေါရန်ရေသိကြီးဟာမျက်စိအစုံကိုမှိတ်ပြီးတော့ဒေါသတွေကိုဖြေဖျောက်ဖို့ကြိုးစားနေပါတယ်ပြီးမှသူ့ရဲ့ပဂတိအတန်နဲ့ဆက်လက်ပြောလာပြန်ပါတယ်လင်္ကာဒီပနန်းတော်ရဲ့လေးပြင်းလေးရတောအုပ်တွေမှာဒီတင်းတုံးနေတဲ့ယောဂီရေသိတွေအတွက်ငါမင်းစီလာခဲ့ခြင်းဖြစ်တဲ့ယာဝနာမင်းအဲ့ဒီတောအုပ်တွေကနေထဏောင်းမင်းဇီးပင်စပြစ်ပင်နဲ့တခြားအပင်ပေါင်းများစွာကိုခုတ်လှည့်ပစ်တယ်ဆိုဟုတ်တယ်ဆရာရည်သိဘရင်မင်းမြတ်အမိန့်နဲ့အဲ့ဒီအချင်းကြီးပေါက်နေတဲ့တစ်ပင်တွေကိုခုတ်လှည့်စေလိုက်တယ်ဘာဖြစ်လို့ဒီလိုလုပ်ရတာလဲယာဝနာသူရအတွက်ဘာသူရဖော်ဆက်တဲ့နေရာမှာအဲ့ဒီတစ်ပင်တွေကတစ်တီတစ်ခေါက်တွေကအင်မတန်မှအသုံးဝင်နေလေဒီတစ်ပင်တောအုပ်တွေကိုကြောင်းတင်ကန်လုံးနေရတဲ့တရားဓမ္မယောဂီတွေအတွက်ဘလောက်ဒုက္ခရောက်ကြမယ်ဆိုတာမေ့ထက်မတွေ့ဘူးလားယာဝနာရွှေသေးတကောင်းထဲမှာစပြစ်သူရအပြင်းစားကိုရွှေခွက်ထဲကိုငှဲရင်းနဲ့ဆရာရသေးရဲ့အမေကိုလှပတာဖြေဆိုနိုင်မှုအတွက်ကျွန်ုပ်စဉ်းစားနေမိပါတယ်။ဆရာရသေးကကျွန်ုပ်ရဲ့သူရတစ်ခွက်ကိုအကုန်မော့ပြီးသည့်အထိစောင့်နေရရှာပါတယ်။အဖြေရပြီ။အမှန်တော့အဲ့ဒီယောဂီရသေးတွေအနေနဲ့တစ်ပင်အောင်မှာအလကားနေထိုင်ကြမယ်အစားသူတို့ကိုယ်တိုင်သူရဖော်ဆက်မိွယ်ခြင်းအပြင်ဒီတစ်ပင်တွေကိုအသုံးပြုတင်တယ်။အခုတော့သူတို့ဒုက္ခကိုသူတို့ရှာနေကြတာပဲ။ခေါရံရေသေးကြီးရဲ့တံဝေးကင်ထားတဲ့လက်ကဒေါသနဲ့တဆက်ဆက်တုံနေရှာပါတော့တယ်။
ချက်ကြလာသောအဖြစ်စကားရဲ့ယုတ်တိခိုင်လုံမှုကြောင့်မလူးတာမလွန်တာဖြစ်သွားဟန်တူပါတယ်။အဲ့ဒီအခိုင်မှာခမ်းမဆောင်တဲ့ကိုညီတော်ပြီးပြီတနာဝင်လာပါတော့တယ်။ညီတော်ဟာရသေးကြီးကိုမြင်တာနဲ့နိုင်ရင်ပြင်ပေါ်ကိုကပြားကြရဝှေ့ချပြီးတော့အယုံသေးပြုလိုက်ပါတယ်။ရသေးကြီးကသူ့ရဲ့ဥကောင်းထက်ကိုလက်တင်ပြီးတော့ဆုတွေပေးနေပါတယ်။သူတို့ကိုကြည်ရင်နဲ့တနုပ်ရင်စင်လာပြန်ပါတယ်။ပြီးပြီတနာဟာဘယင်မင်းမြတ်ရဲ့ညီလင်္ကာဓိပရဲ့အရှိဆန်မင်းသားတစ်ပါးနဲ့ပဲမတူတော့ပါ။ငယ်ရွယ်နှုပြိုတဲ့ရသေးတစ်ပါးနဲ့ပင်တူနေပါတော့တယ်။အိုမင်းရွတ်တော်နေတဲ့ရသေးကြီးနဲ့ငယ်ရွယ်နှုပြိုတဲ့ရသေးလေးတို့ဟာဓတဂီရီရှိမှမခံမရနိုင်ဖြစ်နေကြချခြင်း။သူရရဲ့တကောတတ္တိကိုလည်းနားမလဲကြ။နားလဲခံစားနေသူကိုလည်းမရှုစိတ်နိုင်ကြပါလား။ကျွန်ုပ်ရဲမိဒီမှာမျက်ရည်ရပြင်လဲလာပါတော့တယ်။အလွန်ရှင်မြူးစရာကောင်းတဲ့မြင်ကွင်းဖြစ်ရတခုပဲဖြစ်ပါတော့တယ်။သူတော်စင်ရဲ့အရေးအဝါဒအကျင့်ဒီနာနဲ့ငြိမ်းချမ်းမှုကိုဖြစ်စည်းတဲ့ယာဝနာမင်းဟာလင်္ကာဓိပရဲ့ဖုံးအကြီးဆုံးပုဂ္ဂိုလ်ဖြစ်သလိုအပြည့်အကြီးဆုံးရာသဝတ္ထလည်းဖြစ်တယ်။ကောရံယသိကြီးရဲ့အတန်ဟာပုံမှုပြီးတော့ဆူချလာပါတယ်။ပြီးပြီတနာကလည်းဆရာယသိကြီးကိုတလဲတုပ်ကိုတလဲကြည့်နေနေတစုံတစ်ခုပြောဖို့အာယူနေဟန်တူပါတယ်။နောင်တော်ဘီရင်မင်းမြန်ဂရုထမျိုးနွယ်စုတက်မဟာဂုံမာနမျိုးနွယ်စုတက်မဟာနာဂာမျိုးနွယ်စုတက်မဟာဒီတက်မဟာသုံးခုကတက်မင်းနေအနားယူသွားကြပြီမို့တက်မင်းအစ်တတွေရွေးချယ်ခံထားရရှိပါတယ်။ပြီးတော့ကိုရံတော်စစ်တီတွေအတွက်လေးများဆန်းဤပြိုင်ပွဲကျင်းပစရာလည်းရှိပါတယ်။ပြီးတော့အချိတောင်ဇေတထရာဝီဒီယန်ဂျေဂျုံတွေအတွက်စိုက်ပျိုးသီးနှံတွေခွဲဝေတက်မှတ်ပေးစရာများလည်းဒါတွေအလုံးမင်းလုံလိုက်ညီတော်မိမိတနာမိမိတနာဟာဗဇက်ဟာလေးရဲ့အံ့အားတင်သွားပါတယ်။မှန်ပါတယ်။ဒသဂီရီဘီရင်မင်းမြတ်သက်တန်ဂီရီဘီရင်မင်းမြတ်အဖြစ်ခံယူတဲ့နေ့ကနေစပြီးတော့နှစ်ပေါင်းများစွာအုပ်ချုပ်စီမံခဲ့ရတဲ့အဲ့ဒီလုပ်ငန်းတွေကိုကျွန်ုပ်ညီငွေလာပြီးဖြစ်ပါတယ်။အခုခါမှာလင်္ကာဒီပါကြီးကျယ်ခံကြတဲ့နိုင်ငံတော်ကြီးဖြစ်နေပါပြီ။ဟစ်ကျွေးတိုက်ခိုက်ခဲ့ရတဲ့ကျွန်ုပ်ဟာအဲ့ဒီအရာကိုညီငွေလာပါပြီ။ချုံမြိန်ဆူးချတဲ့အတူရနဲ့စိတ်လှုပ်ရှားပွဲတမင်ခတ်ပွဲချင်းတဲ့တိုက်ပွဲတွေကြားမှာသာကျွန်ုပ်ရဲ့နွမ်းနွမ်းမှုကိုနှိမ့်မြုပ်ထားခြင်းပါတယ်။ဘာကြည့်နေရလဲ။ငါပြောတာကြားရဲ့လား။ပြပိတနာဟာတုံလှုပ်သွားပါတယ်ဒါပေမဲ့အသက်ပြင်းပြင်းတစ်ချက်ကိုရှူလိုက်ပြီးတော့ဆက်ပြောပြန်ပါတယ်နောင်တော်ဘရင်မင်းမြတ်ဟာအခုမျိုးနွယ်စုကောင်းဆောင်ဘရင်ကျင့်ဝင်ကနေတွေ့ဖယ်နေတယ်မင်းကျင့်တရားတွေညှနာလွှဲနေတယ်စောစောကလုပ်ငန်းတွေကိုညီတော်တာဝန်ယူနိုင်ပါတယ်ဒါပေမဲ့ဟေးလင်္ကာဒီပဘရင်ကိုမင်းဒီလိုပြောသလားလင်္ကာဒီပရဲ့သူရဖုံးလန့်နေတဲ့အဖြစ်ကိုညီတော်ပြောနေတာပါစစ်မဲ့နဲ့ရဲဆဲကြမ်းကြုတ်မှုတွေမှာမွေးလျော်တဲ့အဖြစ်ထရာဝီဒီယန်မင်းမပြောရင်းနဲ့ရင်မှုပျော်ပါတဲ့အဖြစ်ဒါရီတုံးကညီတော်ဘာမှမပြောခဲ့ပါဘူးအခုသူဟာရဲ့ကြီးကျုံဖြစ်နေရတဲ့အဖြစ်ကိုညီတော်ပြောနေတာပါလင်္ကာဒီပအတိုင်းရင်သားတွေဟာသူတို့ချစ်မြတ်နိုးတဲ့ဘရင်ရဲ့သွေဖယ်မှုတွေကိုအကုန်စင်သိကြရင်သူတို့အလုံးကြီးစွာတုံ့လုံးချက်ချကြလိမ့်မယ်ဝမ်းနည်းတတယူကျုံမရဖြစ်ကြလိမ့်မယ်စစ်တီတော်တွေကလည်းတွေ့ဝေဖောက်ပြန်ကောင်းကြလိမ့်မယ်နန်းတော်ရဲ့ပြတ်တက်ခုံများမှာစီးနှင်းမလုံရင်နန်းရင်ပြင်မှာစီးနှင်းတွေဆိုချွဲနေပါလိမ့်မယ်ညီတော်ကိုတက်ရှင်တက်လိုက်ပါဘရင်မင်းမြတ်ဒါပေမဲ့မိမိကိုယ်နဲ့မိမိအမျိုးနွယ်မိမိရဲ့အတိုင်းပြည်နိုင်ငံတော်ကိုတော့မတက်ပါနဲ့ပြပိတနာရဲ့အတန်းဟာခမ်းမဆောင်အတွင်မှာဟိမ့်ပြီးတော့ထွက်ပေါ်နေပါတော့တယ်။နူးညံ့ဖြော်တော်တဲ့သူ့ရဲ့ခန္ဓာကိုယ်နဲ့မလိုက်သူ့ရဲ့အတန်းကတင်းမာပြတ်သားနေပါတယ်။ကျွန်ုပ်ဟာအာခေါင်လေးချက်လာတာကြောင့်ရွှေသေးတကောင်ကိုလှမ်းယူလိုက်ရပြန်ပါတယ်။သူရရဲ့ကြေးကျုံနဲ့ဟုတ်လား။ဟုတ်ပါတယ်နောင်တော်ဘင်းမင်းမြတ်။ဟုတ်တယ်ယာဝနာ။သူရများဟာရွှေတကောင်မှရွှေခွဲထဲကိုလှပစွာစီးသွန်နေကြပါတယ်။တင်ပြန်တဲ့ရနဟာသူ့ရဲ့ခန္ဓာယုံကိုလှုပ်ခတ်ကြည့်စေလို့နေပါတယ်။သူရရဲ့ကြေးကျိုးနဲ့နန်းစည်းစိမ်အာနာဆက်ပိုင်နဲ့ဖုံးလယုံတက်တီတကိုးချိန်စောပြီးတော့ရင်းရင်နဲ့နှမတော်ခံပြီးပညာရှိရဲ့ညီတော်ပြပိတနာတက်ကြွထမြက်တဲ့ဒရာဝီဒီယန်ရဲမဲများရွှေငွေကြောက်တံပရမများတွေပြီးတော့လယုံကြီးနဲ့ပြည့်စုံတဲ့သားတော်မေဃနာရဒါတွေအလုံးပြည့်ပြည့်စုံနေတဲ့ထန်တာဂီရီယာအလုံးရဲ့အရှင်သခင်ဖြစ်ခဲ့တယ်အလုံးဟာငါရဲ့အောင်မှာနှိမ့်ဝင်နေကြတယ်။အခုငါကသူရရဲ့ကြေးကျုံဆိုတော့ငါထက်မြင်မနေတာပေါ့။လင်္ကာဒီပဘရင်ရဲ့နှလုံးဟာအဲ့ဒီအချင်းသခင်ထံမှာမှေးဆက်နားနေခွင့်ရတယ်။ငါဟာသူ့ရဲ့ကြေးကျုံဖြစ်တဲ့နဲ့ချားဘာမှငါနှလုံးသားထဲမှာမရှိနိုင်ဘူး။သူရသားလေးရှိတယ်။ဒါဟာတဘာဝကြတယ်။ဘဝတစ်လျှောက်လုံးအရှင်သခင်လုတ်ခရရတဲ့ကာလတွေအတွက်ငါမောပန်းလာပြီ။ငါအခုကြေးကျုံဖြစ်ပြရစီရော။သူရရဲ့ကြေးကျုံခေါရံရည်တေကြီးဟာမိမိတနာရဲ့ဝိယုံစာကိုတင်းကျပ်စွာကိုင်းဆက်လျက်ကျွန်ုပ်အားပြောသူတို့နဲ့လေးလေးနက်နက်ဆိုပါရယ်။ရာဝနမှာမဟေတီမိဖေကောင်အစ်စ်များမရှိဘူးလားမိမိတနာ။မရှိပါဘူးဆရာရည်တေကြီး။သူဟာတရားဓမ္မတစ်ခုခုမှဝင်စားရင်ဝင်စား၊ဒါမှမဟုတ်ရင်ချစ်ချင်းမြတ်တာတစ်ခုမှဝင်စားရင်ဝင်စား၊နှစ်ခုအနက်တစ်ခုခုကိုရရှိရင်တော့ကောင်းမွန်သွားလိမ့်မယ်။
ဖူးဆန်းတဲ့စကားဟာကျွန်ုပ်ရဲ့နားထဲကိုအဟုန်ပြင်းစွာနဲ့တွန်းထိုးဝင်ရောက်လာပါတယ်။ချစ်ချင်းမြတ်တာဆိုတာဘာလဲရင်ဆရာရည်သေးကြီးဖိဖိတနာအဲ့ဒီလှပတဲ့ဝေါ်ဟာရလေးကဘာကိုဆိုလိုတယ်လဲမင်းသိလား။နုနယ်ပြုံမြွတ်တဲ့မိမပြိုတူဦးကိုဆွဲလန်းတွေ့တာတာပေါ့နောင်တော့။မဟုတ်ပါဘူး။ငတ်ချင်ရင်မှနုနယ်ပြုံမြွတ်တဲ့မိမပြိုပေါင်းများစွာအချိန်နဲ့အမျှအစင်းသိရှိနေတာပဲ။လှပတဲ့အိတ်တရားကိုနှစ်သက်တာပေါ့။ဒါလည်းမဟုတ်သေးဘူးလှပတဲ့အိတ်တရားအများကြီးကိုငါထိတွေ့သုံးစားခဲ့တဲ့နှစ်သက်ခဲ့တာပဲဒါပေမဲ့ချစ်ချင်းမြတ်တာကိုငါမတွေ့မိပါဘူးဘီဘီတနာဟာတပြင်းရှာပြီးတော့ခေါင်းငုံသွားပါတယ်ကျွန်ုပ်ရဲ့မိကုံကိုမဖြစ်နိုင်တာကတော့ဒီဒီချိန်ဟာပထမအချိန်ဖြစ်ပါတယ်နန်းဆောင်တွင်မှာတိတ်ဆိတ်ခြင်းကဖြန့်ကျက်အောင်မို့လို့နေပါတော့တယ်ခဏကြာမှတော့ဆရာရည်တိကြီးရဲ့အတန်းထွက်ပေါ်လာပါတယ်ကဲယာဝနာချစ်ချင်းမြတ်တာကိုတော့တို့တွေနားမလဲဘူးဒီတော့ကြံခဲ့တဲ့တစ်ခုကိုပဲရွေးချယ်ကြပါစို့မင်းရဲ့မောပန်းရွမ်းနယ်မှုကိုတရားဓမ္မထံမှဆန့်သက်တဲ့အနေနဲ့မိဆက်ကြည့်ပါလားကွယ်။ဆရာရည်တည်ကြီးရဲ့အတန်းဟာစောစောကလိုပူလောင်လို့မနေတော့ပါဘူး။နှလုံးထိခိုက်တဲ့အတန်းနဲ့တုံရင်းလို့နေပါတော့တယ်။ရော့ရော့ရာဝနာငါရဲ့ပရီးကိုယူလိုက်စမ်းမှာပရီးတစ်စိစီကိုအပြန်အမြန်အလန့်လန့်နဲ့ရေးတွက်သုံးစားကြည့်စမ်းမှာငင်းချမ်းချင်းရဲ့လမ်းစာကိုမင်းတွေ့နိုင်ပါလိမ့်မယ်။ရော့ယူပါယူလိုက်ပါတာရဲ့ဆရာရဲ့တေးကြီးကိုကျွန်ုပ်မငင်းပဲရဲ့ပဲထို့ပြင်ကျွန်ုပ်ကိုယ်တိုင်နဲ့ပရိစေတွေကိုအပြန်ပြန်အလန်လန်ရေးထွက်သုံးသင်ကြည့်စင်းဟုဆိုတဲ့အလုပ်ကိုစမ်းသပ်ခြင်းစိတ်တွေပေါ်လာပါတယ်။ဒါကြောင့်ပရိကိုလှမ်းယူလိုက်ပါတယ်။ဒီလိုလုပ်ကြည့်မယ်ညီတော်ဘိဘိတနာနဲ့ဂံမီကနန်းတော်ကိုခဏတာဝန်ယူပြီးတော့အုပ်ချုပ်နေခဲ့ကြ။ငါကဓမိကတောင်သေးလာကိုသွားမယ်။ပရိအလုပ်ကိုငါတယောက်တည်းအေးအေးဆေးဆေးစမ်းသပ်ကြည့်ခြင်းနဲ့ကောင်းလှပါတယ်ရာဝနာရဲ့ကောင်းလှပါတယ်။သူရကိုယူမသွားရအောင်နော်။နောင်တော်ဘိရင်မင်းမြတ်အေးပါကွာရေတကောမရေကြတဲ့ကိုဘယ်တူရိယာဂီတနရီချက်ကမှမမီနိုင်ပါဘူးအဲ့ဒီလိုပဲကြောက်တုံးနေရဲ့ရစ်ခွေစီစင်နေတဲ့ရေစည်းတံကလေးတွေဟာပို့ပြီးတော့သူ့ခုမှဆန်နေပါတော့တယ်ညက်တော်နဲ့ဂျိုးကြတွေကလည်းတပင်မတပင်ကိုခုန်ကူးရင်းနဲ့တီးဆူပြိုင်နေကြပါတယ်ပြိုင်နေကလည်းသူတို့ရဲ့တေးချင်းတွေမှာနေမျောပြီးတော့ငါဖမ်းမှုမီးလျော့နေကြပါတယ်ရွှေငါးတွေကလည်းဥပြိုင်နေရဲ့ခြေထောက်တွေအကြမ်းမှာအန်နီယေကိုမီးလျော့ပြီးတော့ကူးခတ်သွားကြပါတယ်ဝါချင်းနဲ့တိရွေကြွေကလည်းရေးစီလန်းချောင်းပေါ်မှာသူ့ထံကအလူရဲ့နေရာစင်းလူပြီးတော့သူတို့နဲ့အယောင်သွေးတူတဲ့ဟင်းသာအုတ်တေးစီကိုပြေးလွှားသွားကြပါတယ်။ဟင်းသာအုတ်တေးပြန်ထက်သွားတဲ့အခါမှာဆန်းချောင်းအဆက်မှာယုံပြူပြူလေးတွေကလည်းထိတ်လန့်ပြီးတော့ဒေါဆက်ထဲကိုပြေးဝင်သွားကြပါတယ်။ယုံနေရဲ့မျက်လုံးတွေကပရမများရည်တွေဖိတ်ကြတော့မယ်လို့ထင်ရပါတယ်။ယုံလေးတွေပြေးဝင်သွားတဲ့ဒေါဆက်မှာတော့စပယ်ရိုင်းတွေကလွတ်လပ်ရည်တွင်စွာပွင့်နေကြပါတယ်။ဆန်းချောင်းတစ်ချောင်းမြေပြင်ဟာအဝါရောင်အနီရောင်ခန်းရမ်းရောင်တွေနဲ့လှပလျင်ရှိနေပါတယ်။ငှရွှေဝါစိမ့်ပန်းနေစိမ့်ပန်းပြာနေနဲ့ပြင်းမပင်တွေကအစီရေပေါက်နေတာကြောင့်ဖြစ်ပါတယ်။ငှနဲ့စိမ့်ပန်းပြင်းမပန်းတွေဟာဆန်းရည်စည်းတံကိုအနီးကပ်နားဆင်မှုအတွက်မြေပြင်ကိုခုံဆင်းနေကြပါတယ်။နေဟာအပူချိန်ကိုမပေးဘဲနဲ့အလီရောင်ကိုသာဖြစ်စေပါတယ်။တင်းပြန့်နှွေထွေတဲ့လေပြင်းထဲမှာအုံရောင်ငှက်တွေကအကချင်းပြိုင်နေရရှိပါတယ်။ဓမိကတောင်သေးလာကလှပချမ်းမြေလုံးလာပါတယ်။လင်္ကာဒီပနန်းတော်မှာရှိတဲ့ဗဘုနဲ့ဘီသူကပညာရှင်တို့အစွမ်းငုံပြင်ဆင်ထားတဲ့မာလာကန္နဥယျာဉ်တော်ရဲ့အလှမှာနှစ်ပေါင်းကြာမြင့်စွာအချိန်ကုန်ခဲ့ရတဲ့ကျွန်ုပ်ဟာဓမိကတောင်သေးလာရဲ့လှပမှုကိုတအံ့တော်အငမ်းမရခံစားသုံးဆောင်လျက်နေမိပါတော့တယ်။ခန္ဓာအာယုံတို့ထက်၎င်းစက္ခုအာယုံတကားတို့ထက်၎င်းတာလွန်ပြီးတော့ပြေးပြေးလာပါတယ်။ဒီတော်တောင်ရဲ့အလှပဟာကျွန်ုပ်ရဲ့နှလုံးကိုနူးညံ့စွာနဲ့ထွေးပိုက်လျှော်မော်နိုင်ပါတော့တယ်။ပိရိတော်မနာတာအဟုံမှာလဲကုမြူလူးလို့လျက်ကျွန်ုပ်ဟာဆရာဂေါရန်ရေသေးကြီးပေးလိုက်တဲ့ဗရီကိုလက်မှာချိတ်ဆဲထားပါတယ်။ဗရီစေတွေကိုတလုံးပြီးတလုံးအပြန်ပြန်အလန်လန်ရေတွက်သုံးသပ်ခြင်းအလုပ်မှာဝင်စားနေခဲ့တာ၃ရက်လောက်ရှိခဲ့ပါပြီ။ဆရာရဲ့တေးကြီးပြောတဲ့ငိမ့်ဆန်းမှုကိုရမရတော့ကျွန်ုပ်မသိပေမဲ့လင်္ကာဒီပါကိုဘယ်တော့မှမပြန်တော့ဘူးလို့တစ်ခါတခါစဉ်းစားမိပါတယ်။သူရကိုတတိယမိတဲ့အခါမှာလဲရွှေနန်းတော်ခံမဆောင်ကိုတတိယလာမိပါတယ်။ဒါပေမဲ့ဓမိကတောင်သေးလာရဲ့ညှို့ယူချက်ကပြင်းထန်လာပါတယ်။စမ်းရည်စည်းတန်းနဲ့ငှက်တော်ဂျိုးကြတို့ရဲ့တေးချင်းတွေကမပြန်မနိုင်ရာဝနာရဲ့မပြန်မနိုင်ရာဝနာရဲ့ဟုကျွန်ုပ်အားပြောနေသလိုထင်မိပါတော့တယ်။စိတ်ညှို့တဲ့တောင်မကြီးတစ်ခုလုံးပန်းရံအနေနဲ့မှုန်ထုံနေပါတယ်။ဓမိကတောင်ဟာသူ့ရဲ့ရှင်ရင်မှာဤများလှပတဲ့နေရာပေါင်းများစွာကိုဖန်တီးထားပါတယ်။ဒီကနေ့မနေ့ပိုင်းအတွက်ကျွန်ုပ်ဟာရှုံမြမှွေပြန်တဲ့တစ်တီးတွေကိုတုံဆောင်ပြီးခဲ့ပါပြီ။ဗရီစေတွေကိုလည်းရေတွက်တုံတက်ပြီးခဲ့ပါပြီ။ဆန်းရည်တောက်တုံးရံနဲ့ကိုလက်စီကြောရံအတွက်ကျွန်ုပ်ဟာဆန်းချောင်းစီကိုထလာခဲခြင်းဖြစ်ပါတယ်။ချောင်းဆက်မှာထိုင်ပြီးတော့ဓမိကတောင်သေးလာရဲ့အလှပတွေကိုခန်းစားနေမိခြင်းပဲဖြစ်ပါတော့တယ်။ဟုတ်ကဲ့ပါပရိသတ်များရှင်။
ဒီကနေ့တင်ဆက်ပေးခဲ့တဲ့ဆရာချစ်ဦးညိုရေးသားထားတဲ့လင်္ကာဒီပါချစ်သူအပိုင်းတွေကတော့ဒီမှာပဲပြည့်စုံပါပြီရှင်။နောက်နေ့တွေမှာလည်းလင်္ကာဒီပါချစ်သူအပိုင်းသုံးကိုဆက်လက်ပြီးတော့တင်ဆက်ပေးသွားအောင်ပါမို့စောင့်မျှော်နားဆင်အားပေးကြပါအောင်ရှင်။နားဆင်အားပေးခဲ့ကြတဲ့ပရိသတ်တွေအားလုံးပဲကိုယ်စိတ်နှစ်ပါးအကျမ်းမှချမ်းသာတော်မူနိုင်ကြပါစေရှင်။